FOTON 700ဖြစ်ပါတယ်20 Metertube size ဖြစ်ပါတယ်ဒါ size 12 steel ဖြစ်ပါတယ်အင်ဂျင်ပါဝါ380နဲ့ပါနောက် body 18ပေ8လက်မှ9ပေခွဲမြင့်6ပေဖြစ်ပါတယ် body အတိကို9ကျင်းခွဲလောက်ပါပါတယ် hydraulic ထိပ်ပြောင်း HYVA တစ်စိတ်ပါ line steel စီတိုင်ကြီးနဲ့ဖြစ်ပါတယ်လေးမခိုးဘူးရေငွေရိုက်တာနဲပါတယ်အင်ဂျင်ကိုတက်တာစေပါတယ် ground chain တန်းချင်းစနစ်တွေပါပါတယ် EDX model ဖြစ်ပါတယ်